နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့ရှေ့လုပ်ငန်းရှင်၅ရက်ထဲမှာအရေးကြီးဆုံးလုပ်ငန်းဖြစ်တဲ့လွတ်လပ်ပြီးတရားမျှတတဲ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲအကျင်းပပြုလုပ်ပြီးဒီမိုကရေစီစံနှုန်းများနဲ့အညီနိုင်ငံတော်တာဝန်ကိုလွှဲပြောင်းနိုင်ရဲ့အတွက်မဲစင်းမှန်ကန်ရေးသည်အဓိကအရေးကြီးတဲ့ကဏ္ဍမှာပါဝင်နေသောကြောင့်မဲစင်းမှန်ကန်ရေးအတွက်လူရည်စင်းများမှန်ကန်ရေးနိုင်ငံတော်ကမြေပြင်ခွင့်စင်းစင်းများကောက်ယူရေးကြီးကြပ်မှုကော်မတီအစဉ်အဆက်ဖွဲ့စည်းပြီးလုပ်ငန်းများဆောင်ရွက်လျက်ရှိပါသည်။ယင်းသို့အိမ်တော်စုလူရည်စင်းမြေပြင်ကွင်းစင်းကယူခြင်းနှင့်ပတ်သက်၍အသိပညာပေးဟောပြောခြင်းကိုယမနေ့ကမိတ်ဒီလာခရိုင်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနလူမှုအခြေပြုဗဟိုဌာနတွင်ဆောင်ရွက်ခဲ့ကြောင်းသိရပါသည်။ရှေးဥစွာမိတ်ဒီလာခရိုင်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနမှလတ်တော်ညွှန်ကြားရေးမှူးဦးမျိုးမင်းစောကအသိပညာပေးဟောပြောပွဲကျင်းပရခြင်းရွယ်ချက်ကိုရှင်းလင်းပြောကြားခဲ့ပါတယ်။ယင်းနောက်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနမိတ်ဒလာမြို့နယ်ဦးစည်းမှုရုံးမှမြို့နယ်ဦးစည်းမှုဦးထွေးဝင်းကအိမ်တော်စုလူရည်စင်မြေပြင်ခွင့်စင်ကယူခြင်းနှင့်ပတ်သက်၍ယခုလိုပြောကြားခဲ့ပါတယ်။နိုင်ငံသားများဖြစ်ကြတဲ့တိုင်းရင်းသားများနှင့်ဥပဒေအရနိုင်ငံသားများကိုဥပဒေနဲ့အညီအိမ်တော်စုလူဦးရေစီးရင်နဲ့နိုင်ငံသားစီစီကပြများကိုပန်းကင်းစီမံချက်အစ်စ်၁နဲ့ဆောင်ရွက်လုပ်ပြီးပါပြီ။အခုလက်ရှိပန်းကင်းစီမံချက်အစ်စ်၂နဲ့ဆောင်ရွက်နေပါတယ်။ယခင်အစိုးရလက်ထက်ကလည်းအစဉ်အဆက်မိုးဝင့်စီမံချက်တွေနဲ့နိုင်ငံသားစီစီကပြများကိုဆောင်ရွက်ပြီးပါတယ်။ဒါတွေလို့ဆောင်ရွက်နေတယ်ဆိုတာလည်းပြည်သူများအသိပဲဖြစ်ပါတယ်။ကျွန်တော်တို့ဌာနရဲ့အဓိကလုပ်ငန်းဖြစ်တဲ့UID စမတ်ကတ်ကိုနိုင်ငံတကာအသိအမည်ဖြစ်နိုင်မှုအတွက်လူတူးချင်းတွေရဲ့ကိုရေးအချက်လက်နိုင်လေးနှင့်အိမ်တော်စုလူရည်စင်ပုံစံ66တို့ကို database ထဲထည့်သွင်းပြီးဖြစ်ပါတယ်။တိကျမှန်ကန်ရေးအတွက်ပြင်ဆင်ခြင်းများဖြစ်ဆွခြင်းများတို့ကို update ပြုလုပ်နေပါတယ်ခင်ဗျာ။ပါတယ်။အထက်ကကျွန်တော်တင်ပြခဲ့ပြီးဖြစ်တဲ့ကိုရေးအချက်လက်နိုင်လေးမှတ်တမ်းများအိမ်တော်စုလူရည်စင်ပုံစံ66ပုံစံများဒေတာဘေးတွေကိုထည့်သွင်းပြီး update ပြုလုပ်တော်လဲတချို့ကိုရီးအချက်လက်ဒီမှာအမီစလုံးပေါင်းများတပ်ပုံမာဂျင်မွေးတက်ကြက်မြန်မာတက်ကြက်ကနေခရစ်တက်ကြက်ကိုပြောင်းလဲတဲ့ခါမျိုးမှာအချို့မာယွင်ခြင်းများတွေ့ရပါတယ်ဒါတွေကိုပြင်ဆင်ခြင်းဖြစ်ဆွခြင်းနိုင်ရန်အခုလိုမြေပြင်ကွင်းစင်ကောက်ယူပြီးတိကျမှန်ကန်တဲ့ကိုရေးအချက်လက်များရရှိရေးအတွက်အဓိကမဖြစ်မနေဆောင်ရွက်ရမယ့်လုပ်ငန်းဖြစ်တဲ့အတွက်ကွင်းစင်ရခြင်းဖြစ်တယ်လို့ကျွန်တော်အနေနဲ့တင်ပြလိုပါတယ်ခင်ဗျာအထက်စာဒီမှာနိုင်ငံသားဝက်လက်ဖြစ်ရခြင်းရဲ့အကြောင်းကကျွန်တော်တို့ဌာနကတကယ်ကွင်းစင်ဆောင်ရွက်ရတဲ့လုပ်ငန်းစဉ်မဟုတ်ပါဘူးရုံးမှာပဲနိုင်ငံသားဖြစ်မှုတွေကိုစီစစ်ပြီးတော့မှဆောင်ရွက်ပေးရတာပါဒါပေမဲ့ကျွန်တော်တို့ဌာနမှာနှစ်စဉ်ဆွတ်တင်စေဆိုပြီးတော့မှမြေပြင်ကွင်းစင်းဆောင်ရွက်ရတဲ့လုပ်ငန်းမျိုးတွေရှိပါတယ်ကျွန်တော်တို့နိုင်ငံဟာဒီမိုကရေစီအသွင်ကူးပြောင်းနေတဲ့ကာလဖြစ်တဲ့အတွက်ခေတ်ဆက်ဆက်ရဲ့လိုအပ်ချက်အရနိုင်ငံသားကပ်ကန့်ဆောင်နိုင်ရေးအတွက်အချိန်ကာလတတ်မှတ်ပြီးမြေပြင်ကွင်းစင်းပြီးနိုင်ငံသားဆောင်ရွက်ပေးရခြင်းအချိန်တိုအတွင်းဆောင်ရွက်ပေးရခြင်းတို့ဒါကြောင့်မလို့အိမ်တော်စုလူရည်စင်များကို update မသွင်းနိုင်တဲ့အတွက်ကြောင့်မလို့အခုလိုအတာစဒီမှာနိုင်ငံသားကွက်လက်တွေဖြစ်နေရပါတယ်ဒါကြောင့်လဲကျွန်တော်တို့ကမြေပြင်ကွင်းစင်းပြီးဆောင်ရွက်ရခြင်းဖြစ်ပါတယ်မြေကြီးတော်မြို့နယ်တွင်အိမ်တော်စုလူရည်စင်ကောက်ယူမှုကိုအဖွဲ့ပေါင်း195ဖွဲ့ဖြင့်2023ခုနှစ်ဇန်နဝါရီလ9ရက်နေ့မှ31ရက်နေ့အထိရပ်ပေါင်း20အတွင်းတဖွဲ့လင်းအဖွဲ့ဝင်9ဦးပါဝင်ပြီးတရက်လင်းအိမ်တော်စု25စုနှုန်းဖြင့်အိမ်တော်စု900စုကိုကောက်ယူသွားမည်ဖြစ်၍မြို့နယ်အတွင်း၌ရက်ွက်14ခုကျေးရွာအုပ်စု58အုပ်စုရှိသည့်အနေနဲ့အိမ်တော်စုလူရည်စင်18588စုရှိရာမြေပြင်တအိမ်တစင်ကွင်းစင်ကောက်ယူရအဖွဲ့များအနေဖြင့်မှန်ကန်မြန်ဆန်စွာဆောင်ရွက်နိုင်ရည်အတင်းအကျပ်များဖွင့်လှစ်ပို့ချထားပြီးဖြစ်ကြောင်းသိရပါသည်